ဟာမင်္ဂလာပါ။ဒီကမ်းမှာတော့ဒါအမရှင်မွေလာရဲ့အမေနေရာတရားဆောင်ထားပါတယ်။ဒီကားလေးကတော့ဒါဒီလိုပဲထုံးစံတိုင်းသားတော်အရန်ချစ်တဲ့အတက်ကြီးတဲ့အမေပေါ့နော်။ဆိုတော့ဒါဒီမှာမေမြင့်မုံနဲ့ဝေလာရင်နဲ့အဲနှစ်ယောက်ကဒါကိုယ့်ရဲ့ချွေးမကြီးဖြစ်မှာပေါ့။အဲ့ဒါဒါသူတို့နှစ်ယောက်နဲ့ကိုယ်နဲ့တရားမဲ့ဆက်လန်းမျိုးပါဟုတ်။ဟုတ်ရကမရကမလည်းအနိုင်ကျင့်နေအနိုင်ကျင့်နေဆိုတာတော့မဟုတ်ဘူး။ချွေးမောင်တော့ချစ်တယ်အဲ့လိုမျိုးသားတော်အရန်ချစ်တဲ့အခါကျတော့ကိုကအဲ့လိုမျိုးဟိုသားတော်တုံးတယ်မင်းကလေးနဲ့သဘောမတူဘူးပေါ့အဲ့ခါကျတော့မှဒါဟိုကိုကမှုချိုးမြေချိုးပြောထားတဲ့မျိုးသမီးကလေးကအခုပေါ်မှာနာကြီးပြီးပြန်ကလေးစားချီတဲ့ပုံစံမျိုးလေးပြုဆောင်လာတာပေါ့အတကြီးရဲ့ဆိုမဲ့သူကဟိုလိုမျိုးမောက်မှာရိုင်းဆိုင်လာတော့မဟုတ်ဘူးသူကအဆင့်တန်းရှိတယ်အဲ့လိုပုံပတ်စံချမ်းသာတယ်ပြီးတော့အဆင့်တန်းရှိရဲ့ class 10ဆိုတော့သူကအဲ့လိုမျိုးပေါ့ဒီတောင်းအောင်တောင်းမင်းကလေးနဲ့သဘောမကျအောင်ဆိုတော့အဲ့လိုမျိုးအဆင့်တန်းခွဲတာပေါ့အဲဒီကအဓိကတော့ဒီကရဲ့ main ကတော့နမရှင်ပိတ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့နမရှင်ပိတ်ဆိုတဲ့ဟာမျိုးနဲ့အဲတောင်းအောင်တခြားမင်းကလေးကိုနိမ့်နိမ့်နန်းနာပြောခဲ့တာပေါ့အဲ့နမရှင်ပိတ်စကားကြောင့်ပဲဒါကိုပြန်ပြီး lesson ပေးတာခံရတာပေါ့နော်အဲ့အဲ့လိုမျိုးလေးပါဟောဒီစကားလေးကဟောအများကြီးတိဆောင်မယ်ဆောင်ခွင့်လည်းရတယ်ပြီးတော့စ조사လို့ရှိရင်လည်းဒါဘာပဲဖြစ်ဖြစ်ပန်းတိုင်တစ်ခုလို့လည်းရောက်နိုင်တယ်ပေါ့နော်ဒါကတော့ဟိုဦးမင်းဆိုးရဲ့တရားပြတ်သားမှုရယ်ပြီးတော့အမားတို့ရဲ့조사မှုတွေနဲ့ပေါင်းဆက်ပြီးတော့အများကြီးလောက်ခွင့်ရတဲ့ဇာတ်ကားလေးပါအဲ့တော့ဒီလိုဇာတ်ကားမျိုးမှာရုံရုံကြီးကြီးလာရောက်ကန်းလန်းတဲ့ producer ညီမလေးရောဒါဆရာဦးမင်းဆိုးပေါ့နော်ဦးမင်းဆိုးလည်းအမားရဲ့လက်ဦးဆရာတွေမှာပါပါတယ်အဲ့ဒီတော့ကြောင့်မလို့တကယ်ကိုဝမ်းမြောက်ဝမ်းသာနဲ့အရန်နဲ့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဒီဇာတ်ကားကိုလက်ခံမယ်ဆိုတဲ့အချိန်မှာဒီဇာတ်ကားလေးကဒါဦးဝင်းစိုးရဲ့ဒါသူပြောပြတဲ့အချိန်မှာဆိုလို့ရှိရင်ဒါပေါ့နော်အရန်ကောင်းတယ်ပြီးတဲ့ခါကျတော့ပညာပေးဆိုလို့ရှိရင်ဒါဟိုလူကြီးဆိုပေမဲ့လည်းမပြောသင့်တဲ့ဇာတ်ကားတွေရှိတယ်သူများပေါ်မှာနင့်နာသွားစေမယ့်ဇာတ်ကားမျိုးသူများသားသမီးကိုနှိမ်ပြောပြီးတော့ပြောစေမယ့်ဇာတ်ကားမျိုးတွေမပြောရအောင်ပြီးရဲ့ main ကလေးတွေအနေနဲ့မှာဆိုလို့ရှိရင်လည်းဒါပေါ့နော်ဟိုရမတိုင်ကြီးကမှားခဲ့တဲ့အမားတွေရှိတယ်ဒါမျိုးလေးတွေဘယ်လိုမျိုးပြင်ဆင်ရမယ်ဆိုတဲ့စိတ်မျိုးလေးပါပြီးတဲ့ခါကျတော့သားသမီးကိုအရန်ချစ်တဲ့အခါမှာချစ်ပုံရှင်လေးမှားတတ်တာလေအတတ်ကြီးတာလေးလည်းပို့ပြီးတော့ပုံရုံးပြတတ်ပြီးရဲ့ကားလေးလည်းဖြစ်ပါတယ်ဟုတ်အဲကော်ပြားချမ်းလည်းရင်သွေးမှာဆိုလို့ရှိရင်တော့ဒါအတတ်ကြီးတဲ့အမေဆိုမဲ့အဲ့ရဲ့ကာရက်တာကသူကနည်းနည်းကျန်းနေပြီးတော့သူ့ရဲ့ကာရက်တာဆိုးတယ်ပေါ့နော်ဒီကားမှာကျတော့အဲ့လိုမျိုးပုံစံမျိုးနဲ့မဟုတ်ပဲဆိုးတယ်ဆိုမှသူကကျတော့ဒီကိုသားမျိုးချစ်တယ်မှားမှန်မှန်ကိုသားမျိုးဘက်ကပဲယက်တည်မယ်ဆိုတဲ့အမေမျိုးပေါ့မိခင်မျိုးပေါ့အဲ့တော့ဒီမိခင်ရဲ့ကာရက်တာပုံစံကျတော့ဒါဟိုသူကနည်းနည်းဆိုးတယ်ပေါ့ဒီဘက်ကမိခင်ကကာရက်တာကြတော့သူကအဆင်ရှိတယ်တောင်းကိုချစ်တယ်အဆင်တမ်းမတူဘူးဆိုတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့အဲ့ဒီမှာဆိုးတဲ့အမေနှစ်ယောက်ဆိုပေမဲ့ဒါကရက်အိုက်တင်ကိုမတူအောင်လုပ်ရမယ်ပြီးတဲ့ခါကျတော့ကာရက်တာလည်းကွဲတယ်ပေါ့နော်အဲ့တော့မိဘတိုင်းကတော့ဟိုချစ်ပုံချင်နေမှားတယ်ဆိုပေမဲ့လည်းသူတို့ကချစ်တာပေါ့နော်ဟိုမှားတယ်ဆိုပေမဲ့လည်းဟိုမကောင်းတဲ့စိတ်နဲ့မှားတာတော့မဟုတ်ပါဘူးဟိုကိုမအနေနဲ့ဆိုလို့ရှိရင်လည်းတာသမီးအပေါ်မှာချစ်တယ်ဟုတ်တယ်ချစ်ပုံချင်နေမှားအောင်အခုကလေးကတာလကားကြီးအများကြီးအမအခုဇက်ကားရိုက်တဲ့အခါမှာလည်းဥပမာတာလကားကြီးအမအများကြီးယူစရာရှိရအဲ့တော့ကြောင့်မို့ကိုသားသမီးကြီးလာပြီဆိုလို့ရှိရင်ကိုအချစ်ကိုပေးဆက်ခြင်းနဲ့ပဲချစ်ဖို့စဉ်းစားထားတယ်ရယူခြင်းနဲ့မချစ်စရာရယူခြင်းဆိုတာကိုချစ်ရမယ်ကိုသားသမီးဆိုတဲ့အတ္တပါတာပေါ့ဒါငါအမေပဲဆိုတဲ့စိတ်မျိုးတွေပါလာမယ်ပြီးငါသားသမီးကငါပြောရင်နားထောင်ရမယ်ဘာလို့ဆိုငငယ်တည်းကကိုပြောသမျှအတင်သမျှကိုပဲသူတို့ကလုပ်ခဲ့ရတာဆိုတော့စိတ်ထဲမှာအကျင့်ပါပြီးတော့ကြီးလာလို့ဆယ်ကျော်သက်ဆိုရင်သူတို့ idea နဲ့သူတို့အုံနောက်နဲ့သူတို့သွားကြတော့မှာကျကြောတဲ့မရောက်ခင်အခုချိန်မှာတော့မှသူတို့ idea တွေနဲ့သူတို့သွားကြတာသွားကြတာတော့ဒါပေမဲ့ငါပြောရင်လောက်ရမယ်ငါစကားနားထောင်မယ်ဟာမျိုးကတော့အကြီးတဲ့ဒီအမတို့ကဆွဲလို့မရအောင်အဲ့ဒါတော့အခုတည်းကစိတ်ကိုပြင်ပြင်မြေကိုရှော့ထားတယ်ဒါကြလို့ရှိရင်အခုတည်းကတော့အခုငယ်တဲ့အရွယ်မှာတော့မှဒီဟင်းစားဆိုရင်တော့မှသူတို့မှမစားချင်အောင်ဆိုရင်ကြီးမြတဲ့စိတ်တွေကအခုရှိလာပြီရှိတယ်ဆိုလို့ရှိရင်သူတို့စားချင်အောင်ပြောင်းလဲပြီးလုပ်ပေးတတ်ရမယ်မရောဒါပဲစားရမယ်ဒီဟာအားရှိတယ်အားရှိတာမှန်တယ်ဒါပဲအားရှိတယ်ဒါဆိုလို့ရှိရင်ကောင်းတဲ့ဟာကိုလုပ်ပေးရလုပ်ကိုလုပ်ရမယ်ဆိုတဲ့စိတ်မျိုးအမအခုတည်းကမလုပ်ထားအဲ့လိုပဲအကျင့်ပါမှာဆိုလို့ကြီးလာတဲ့ခါကျရင်လည်းဒီလမ်းကြောင်းမှန်ဟိုသူတို့မှန်နေရဆိုလို့ရှိရင်လည်းအမမကြိုက်လည်းအမလက်ခံပေးရမှာပဲချစ်တယ်ချစ်တယ်ဆိုအချစ်ဆိုတာအတ္တကြီးရယ်လေဘယ်အချစ်ပဲဖြစ်ဖြစ်အဲ့တော့အချစ်ကအတ္တညာတယ်အဲ့တော့အမလည်းအတ္တကြီးရယ်အပိုင်းနဲ့အများကြီးရှိခဲ့ပါတယ်ဟုတ်ကဲ့ဒီအတ္တကမ်းမဆိုရွေးရှင်ဇာတ်ကားကြီးမှာပေါ့နော်ပြိတ္တတွေအကြိုက်ဖြစ်စေမဲ့အိုက်တင်မျိုးတွေအဲပြီးတဲ့ခါကျတော့ကာရက်တာဝင်အောင်အများကြီးစူးစမ်းသွားမှာပါအားပေးကြည့်ရှုပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါ